mingla nya ne ke ma shin american pirang su myo ro washington dc ya ne voa myanmar bai season 2018 khu ne janala 12 ye taw cha ne nyet ne 6 night khu ya ne 9 night season rwe go 9 meter 16 19 ne 25 ro ga ne dai yai thol lwin pe ne ba bi shin jama sha phaw ma din nya ne season go taw win yu tin set ma ba shin jana aw lu ba ဒီနေ့နားဆင်မဲ့တင်းနေမှာတော့လူမှုကြီးကြပ်ရေးကိစ္စအတွက်ဆွေးနွေးနေတော့အမေရိကန်သမ္မတဒေါ်နယ်ထရန့်ကဟီတီနဲ့အာဖရိကတိုင်းနိုင်ငံတွေကိုချိုးချိုးနှင်းနှင်းသုံးလုံးပြောဆိုတဲ့ပေါ်တုံ့ပြန်မှုတွေဖတ်ပေါ်လာပါတယ်။ဂျပန်နိုင်ငံချိုင်းဝန်ကြီးမြန်မာနိုင်ငံကိုရောက်နေချိန်မှာပဲရခိုင်ပြည်နယ်ကထွက်ပြေးသွားတဲ့ဒုက္ခသည်တွေနေရပြည်ကြီးဂျပန်ဆိုရကအမေရိကန်ဒေါ်လာ3000အကူအညီပေးဖို့ကြေညာပါတယ်။ဒီလိုထိတ်တန့်ရောက်မြန်မာနဲ့နိုင်ငံတကာတင်းနေကိုတော့နားလောင်နေသူကြေညာပေးသွားမှာပါ။ကောင်းပါပြီရှင်။တင်းတွေပြည်နာဆင်ကြားမဲ့တင်းလွှာတွေထဲမှာတော့မြန်မာစစ်တပ်ကရခိုင်ပြည်နယ်မြောက်ပိုင်းမှာရိုဟင်ဂျာတွေကိုတပ်ဖြတ်ခဲ့တယ်လို့ဝန်ခံပြောကြားခဲ့တာဟာအရေးပါတဲ့ခြေလှမ်းဖြစ်ကြောင်းမြန်မာနိုင်ငံဆိုင်ရာအမေရိကန်တန်အမတ်ကြီးကပြောကြားလိုက်တဲ့အကြောင်းတခါရိုဟင်ဂျာပြည်ထနာအတွက်မြန်မာနိုင်ငံအယတအစိုးရအနေနဲ့လည်းတစိုက်တစ်ပိုင်းဖြစ်တာဝန်ရှိတယ်လို့ Amnesty International နိုင်ငံကလူငင်းချင်းတာခွင့်အဖွဲ့ကြီးကပြောကြားလိုက်တာနဲ့အတူနားဆင်ကြရမှာကဘာမှမဖြစ်ဘူးဒီတိုင်းမှာတော့မစက်လေးနိုင်အကြိမ်တော့တာဆင်းရှိတဲ့အဖြစ်ကောင်းမှာတော့ဘုံမှာအကြိမ်နဲ့ပြရဆဲပြီးမှာပေါ့နော်အဲ့မိစ္ဆာတော့အတောင်ကြီးတော့ပေါ့ဆက်နေကျင်းဒီလူငယ်၅ဦးအမှုတရားရုံးရဲ့ဆုံးဖြတ်ချက်နဲ့ပတ်သက်ပြီးကယန်းအမျိုးသားပါတီဥက္ကဋ္ဌပြောသွားတာပါအပြည့်စုံကိုသတင်းနဲ့ပြီးမှနားဆင်ကြရပါမယ်ဒါရီမတိုင်ခင်အခုရင်ဆုံးတော့နောက်ဆုံးရသတင်းတွေကိုကိုအောင်လွင်ဦးနဲ့နန်းလောင်တို့ပြောပြပေးပါမယ်ရှင်အမေရိကန်သမ္မတအင်ဂျီရောမှာလူမှုကြီးကြပ်ရေးကိစ္စအတွက်ဆွေးနွေးနေတော့အမေရိကန်သမ္မတဒေါ်နယ်ထရန့်ကဟီတီနဲ့အာဖရိကတိုင်းနိုင်ငံတွေကိုချိုးချိုးနှင်းနှင်းတုံ့နှုံပြောဆိုလိုက်တဲ့အပေါ်တုံ့ပြန်မှုတွေလည်းဖတ်ပေါ်လာပါတယ်မစင်တွင်နဲ့ခိုင်နိုင်တုံးလုံးခဲ့တဲ့အတွက်ဆွေးနွေးပွဲတက်ရောက်လာတဲ့လွတ်တော်ကိုယ်စားလှယ်တွေလည်းမြင့်တက်မိခဲ့တဲ့အထိပါဒီလိုတန်းပြေတွေကလူတွေကိုအမေရိကန်ကဘာကြောင့်လက်ခံနေရမှာလဲဆိုပြီးပြောဆိုခဲ့တဲ့အကြောင်းလဲအမေရိကန်သတင်းဌာနကြီးတွေဖြစ်ကြတဲ့ Washington Post, New York Times နဲ့ CNN တို့ကစတင်ဖော်ပြခဲ့ကြတာဖြစ်ပါတယ်။နော်ဝေးလိုနိုင်ငံမျိုးတွေကဝင်ရောက်လာမဲ့သူတွေကိုပုံမလက်ခံတင်ကြောင်းလဲသမ္မတကပြောဆိုခဲ့ပါတယ်။သမ္မတရဲ့မှတ်ချက်နဲ့ပတ်သက်လို့အာဖရိကသမ္မတကစိုးရိမ်ကြောင်းလဲပြောဆိုခဲ့တာပါ။ရွှေပြောင်းချေချသူတွေနဲ့ပေါက်ဖွားလာပြီးမတူကွဲပြားမှုတွေနဲ့ခွင့်လန်းတွေကိုတံမိုးထားတဲ့အမေရိကန်ပြည်တော်စုမှာဒီလိုပြောဆိုမှုမျိုးဟာအားအသင့်စရာဖြစ်ရကြောင်းလဲအာဖရိကသမ္မတပြောဝင်ရသူအဗာကွန်လွန်တိုက AP သတင်းဌာနကိုပြောဆိုခဲ့ပါတယ်။ဒေါ်အာဖရိကအာဏာရပါတီ ANC ကလည်းသမ္မတထရန့်ရဲ့မှတ်ချက်ဟာစော်ကားရာရောက်ကြောင်းပြောဆိုလိုက်သလိုဟေတီနိုင်ငံကလည်းအမေရိကန်တာဝန်ရှိသူတူကိုဆင့်ခေါ်ပြီးရှင်းလင်းဖို့တောင်းဆိုခဲ့ပါတယ်။သမ္မတရဲ့မှတ်ချက်နဲ့ပတ်သက်လို့ VOA ပါဝင်သတင်းမီဒီယာတွေကမေးမြန်းရမှာတော့အမေရိကန်စီးပွားရေးကိုထိခိုက်စေပြီးအကြမ်းဖက်ဝါဒီတွေတိုက်ပြည်ရဲ့ဝင်လာနေတဲ့အစီအစဉ်နှစ်ခုဖြစ်တဲ့ဗီဇာကန်ဆယ်မဲ့အစီအစဉ်နဲ့ဆွေမျိုးတွေတယောက်ပြီးတစ်ယောက်ဆက်ဆက်ပြီးဝင်လာမဲ့ရွှေပြောင်းဝင်ရောက်မှုကိစ္စတွေကိုချက်ချက်နဲ့ကင်တွယ်ဖြစ်ရှင်းမဲ့လူမှုကြီးကြပ်ရေးအစီအစဉ်မျိုးကသမ္မတအနေနဲ့လက်ခံမှာဖြစ်တဲ့အကြောင်းအင်ဂျီရောပြောင်းရရက်ရှားကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။အီရန်နိုင်ငံနဲ့ရရှိခဲ့တဲ့နျူကလ িয়ার သဘောတူညီချက်သဘောတူညီမှုစာချုပ်နောက်ပိုင်းရုပ်သိမ်းလိုက်တဲ့အရေးယူတန်းခတ်ပိတ်ဆို့မှုတွေကိုသမ္မတဒေါ်နယ်ထရမ့်ကမကြာခင်မှာပြန်ပြီးတော့ချမှတ်လိုက်မယ်လို့သတင်းဌာနအတော်များများကဖော်ပြနေပါတယ်။သမ္မတထရမ့်ကကြာတာပြင်းနေနောက်ပိုင်းမှာအမျိုးသားလုံခြုံရေးအဖွဲ့နဲ့တွေ့ဆုံခဲ့တာပါ။2015ခုနှစ်ကနိုင်ငံတကာအတိုင်းဝိုင်းနဲ့ရရှိခဲ့တဲ့ JCPOA လို့ခေါ်တဲ့နျူကလ িয়ার သဘောတူညီချက်အတိုင်းအီရန်နိုင်ငံဘက်ကလိုက်နာခြင်းရှိမရှိဆိုတာကိုရှက်ပေါင်း90ပြည့်တိုင်းသမ္မတထရမ့်ကလွှတ်တော်ကိုတင်ပြရတာဖြစ်ပြီးဒီကနေ့တောက်ကြနေမှာထပ်ပြီးတင်ပြဖို့ရှိနေတာပါ။ပြီးခဲ့တဲ့အောက်တိုဘာလတုန်းကလည်း JCPOA သဘောတူညီချက်အတိုင်းအီရန်နိုင်ငံကလိုက်နာခြင်းမရှိဘူးလို့လွှတ်တော်ကိုထရမ့်ကတင်ပြခဲ့ပါတယ်။ဒါပေမဲ့လည်းအီရန်ရဲ့စွမ်းအင်လုပ်ငန်းတွေအပေါ်အမေရိကန်တို့ချမှတ်ထားခဲ့တဲ့တန်ခတ်ပိတ်ဆို့မှုတွေကိုပြန်လည်ချမှတ်တာမျိုးတော့မလုပ်ခဲ့ပါဘူး။အီရန်အစိုးရကိုစန့်ကျင်ဆန္ဒပြနေသူတွေအပေါ်အခိုင်အမာထောက်ခံချက်ပြောဆိုနေတဲ့အမေရိကန်အစိုးရဘက်ကပြင်းထန်တဲ့လှုပ်ဆောင်ချက်တွေထွက်ပေါ်လာဖို့မျှော်လင့်နေကြတဲ့ပြည်ပအုပ်စုတွေလူ့အခွင့်အရေးအဖွဲ့တွေကသမ္မတထရမ့်ရဲ့ဆုံးဖြတ်ချက်အပေါ်စိတ်ပြေလက်ပြတ်ဖြစ်ခဲ့ကြပါတယ်။သမ္မတထရမ့်ဟာအီရန်နျူကလ িয়ার စာချုပ်အပေါ်ပြင်းပြင်းထန်ထန်ဝေဖန်နေသူလည်းဖြစ်ပါတယ်။သမ္မတထရမ့်ရဲ့လှုပ်ဆောင်ချက်တွေကိုအီရန်နိုင်ငံကအယုံဆက်လာလိမ့်မယ်လို့ဗန္ဒာရေးဝန်ကြီးစတီဗ်မနုချီကအင်ဂျီရောသတင်းစာရှင်းလင်းပွဲမှာ VOA ကိုပြောဆိုသွားပါတယ်။ပြည်내ငလန်ဒန်မြို့တော်ကိုတွားရောက်မဲ့စီစဉ်ကိုအမေရိကန်သမ္မတဒေါ်နယ်ထရန့်ဖျက်လိုက်ပါတယ်။ခီးစဉ်နဲ့ပတ်သက်လို့သတင်းတွေမျိုးမျိုးထွက်ပေါ်နေချိန်မှာပဲအစီအစဉ်ကိုဖျက်လိုက်ကြောင်းကြာသပတေးနေ့သကောင်းရန်အချိန်မတန်ခင်တူတာလူမှုကွန်ရက်ကနေပြောဆိုလိုက်တာပါ။လန်ဒန်မှာအကောင်းဆုံးနေရာအကောင်းဆုံးတန်ရုံတော်ဖြစ်ကောင်းဖြစ်နိုင်တဲ့အမေရိကန်တန်ရုံကိုသမ္မတဟောင်းဘရက်ကူဘာမှလက်ထက်တုန်းကဈေးပေါ်ပေါ်နဲ့ချရောင်းပြီးနေရာတစ်မှာဒေါ်လာ 1.1 ဘီလီယံအကုန်ကျခံဆောက်ထုတ်ထားတဲ့အစီအစဉ်ကိုသဘောမကျသလိုတန်ရုံတစ်ခုလည်းဖျက်ယိုဖျက်ဖွင့်လှစ်မပေးချင်တာကြောင့်အစီအစဉ်ကိုဖျက်လိုက်တာဖြစ်တဲ့အကြောင်းလဲသမ္မတထရန့်ကပြောဆိုခဲ့ပါတယ်။
ဒါပေမဲ့တကယ်တော့အမေရိကန်တရုတ်ဝက်ဘ်ဆိုက်ရဲ့ဖော်ပြချက်အရတာယုန်တင်ဆာလိုမန်နေရာကိုအမေရိကန်ဆိုရကနှစ်ထောင်ရှစ်ခုနှစ်မှာဝယ်ယူခဲ့တာဖြစ်ပြီးတမန်ဟာအိုဘားမားကတော့နှစ်ထောင်ခုနှစ်ဇန်နဝါရီလအချိန်မှာတရုတ်ဝင်တမန်တာဝန်ယူခဲ့တာပါဖေဖော်ဝါရီလကုန်လမှာတရုတ်ဖို့စီစဉ်ထားတဲ့တမန်ထွက်ရဲ့လူသဘောခီးစဉ်တွေမှာတော့အမေရိကန်တရုတ်တစ်ခုဖွင့်လှစ်ပေးဖို
ပြည်နယ်ကတရင်းနေမှာတော့သမ္မတထရဲ့ခီးစဉ်ဟာငငယ်တော်ခီးစဉ်ဖြစ်ကနေအလုံးသဘောခီးစဉ်ဖြစ်အဆင့်ရှော့ချထားတဲ့အတွက်ဘေးမှကြီးနဲ့လည်းတွေ့ဆုံနေမှာမဟုတ်တယ်လို့တခန့်တနာနဲ့အထုတ်ခွင့်ခံစားမှာမဟုတ်တာကြောင့်မချင်မနှက်ဖြစ်နေတယ်လို့ဖော်ပြနေကြပါတယ် Nuclear လက်နက်ပြလို့တဲ့ပိုကြီးတဲ့ခလုတ်တွေသူတို့ဇဝဲတွေပေါ်မှာရှိတယ်ဆိုပြီးတော့အမေရိကန်သမ္မတဒေါ်နယ်ထရမ့်နဲ့မြောက်ကိုရီးယားကောင်ဆောင်ကင်ဂျွန်အွန်းတို့အပြန်အလှန်ရင်းခုန်ခဲ့ကြပြီမဲ့လေကင်ဂျွန်အွန်းနဲ့တိတ်ကိုကောင်မွန်တဲ့ဆက်ဆံရေးမျိုးတွေသူ့မှာရှိတယ်လို့သမ္မတထရမ့်ကသဘောစထရစ်ချာနယ်သတင်းဌာနနဲ့ကြားရပြင်းနဲ့တွေ့ဆုံမေးမြန်းခါမှာပြောဆိုသွားတာပါကင်ဂျွန
ကိုရီးယားတပ်သားတွေကိုတုံးကြည်ရစန်တာပီလိုနယ်လောက်ရအတွက်ကြောင့်လဲကောင်းဆောင်ကင်ကိုလစ်ဒရော့ကက်မန်တုံးကြည်လူပုကလေးဆိုပြီးတော့လောင်ပြောင်းခေါ်ဆိုခဲ့တာပါကင်ဂျုံအွန်းကလည်းတမနာထရမ်ကိုစစ်ဖောက်ပြန်ပြီးတော့တငယ်ပြန်နေတဲ့သူဖြစ်တယ်လို့သူ့ကိုမိလောင်တိုက်တွန်းပြမယ်ဆိုပြီးတော့ပြန်ပြီးတော့ချင်းချောက်ခဲ့တာပါကြည့်ခဲ့တဲ့ဗိုလ်ထုံးတွေမှာတော့တောင်ကိုရီးယားတမနာမွန်
American တဲ့ ညနေ ပဲ မြန်မာ ဘာသာ season တွေ ကို ညနေ 6 နာရီ ခွဲ က နေ ညနေ 9 နာရီ ထိ 5.7 kHz 10683 ည 5.19 kHz 15565 နဲ့ 5.25 kHz 11965 တို့ က နေ ထုံးလွှင့် ပေး နေ ပါတယ် ရှင် you American တဲ့ မြန်မာ ဘာသာ season ရဲ့ တောက် ချန်နေ ညနေ ခင် သတင်း တွေ ကို ဆက်လက် ကြီးညာ နေ ပါတယ် မြန်မာနိုင်ငံကိုရောက်ရှိနေတဲ့ဂျပန်နိုင်ငံခြားရေးဝန်ကြီးထာရိုကိုနိုကပြစ်ခတ်တွေကြုံရတဲ့ရခိုင်ပြည်နယ်ကထွက်ပြေးသွားတဲ့ဒုက္ခသည်တွေကိုသဘောနဲ့ကိုနေရရင်အန်ဒီအကင်းကြီးပြန်နေအောင်စီစဉ်မှုမြန်မာဆွေးအုပ်တိုက်တွန်းလိုက်သလိုဂျပန်ဆွေးအုပ်ကလည်းနေရပြန်ရေးစီစဉ်တွေအတွက်အမေရိကန်ဒေါ်လာ3,000အကူအညီပေးဖို့ကြေညာလိုက်ပါတယ်ဒီကနေ့မြန်မာနိုင်ငံခြားရေးဝန်ကြီးလက်ဖ
Korea가 대리 토피안 타바레 미만한 풍조의 롱한 위트에 지판의 행아 군입의 시스템의 빈 이카비네의 배틀로 구름과 두이 무지호 코피안의 우선의 역할 챔피언 컴시에 타이톤챗트이야 소음의 시스템의 고래 수인위계자라바 지판의 행자의원이 미만한 행아 양리제마베 이카비네가 니 이니젠 빙가리시탱하고 토피소의 독하들이 리협제의 시스템의 위트에 돌아다오는 군입의 고래 지판 수요가 진야바레 미만의 빙가리시도자 독하들이 리협제의 도보두니체야 မြန်ဆုံးအကောင့်ထဲပေါ်နေအောင်ရည်ရွယ်ပြီးအကူအညီပေးရမှာဖြစ်ကြောင်းဂျပန်နိုင်ငံရဲ့ဥက္ကဋ္ဌကတောင်းဆိုသူတူဖြစ်တဲ့ရှင်နဘူးရမကူချီကကြေညာချက်ထုတ်ပြန်ပြောဆိုလိုက်တာပါဂျပန်နိုင်ငံရဲ့ဥက္ကဋ္ဌကတော့ဒီကနေ့မှာပဲတက်မလို့ကာဝေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လိုင်းနဲ့လည်းနေပြည်တော်မှာတွေ့ဆုံပါတယ်မနက်ဖြန်စနေနေ့မှာတော့ကြေညာပြန်ပြီးခတ်တဲ့ဂျု
ဟနိဖ်ခန်ဟာလည်းအိန္ဒိယနိုင်ငံသားနာမည်ဆီယမ်မှာသူ့နာမည်မတွေ့တဲ့အတွက်ရှယ်ရီလာဖမ်မာကိုကြောက်ပြီးနှစ်တကူနေမှာပဲကျိုးဆွဲချတည်ကြောင်းကြံသွားပါတယ်။ဟနိဖ်ခန်ဟာလည်းအိန္ဒိယနိုင်ငံသားတူဖြစ်တယ်လို့သူရဲ့ဇနီးကပြောပါတယ်။ဟနိဖ်ခန်ဟာနိုင်ငံသားများဆီယမ်မှာသူ့နာမည်ပါမလာတော့ကိုတွေ့ရတယ်နောက်အစအတောက်ပြလာတယ်လို့ကောင်းကောင်းလည်းမအိနိုင်မင်းနဲ့ရှယ်ရီလာ
ပြန်ဝင်ရောက်လာတာပါ1989ခုနှစ်ဆက်တခုနှစ်ကအရှေ့ပါကစ္စတန်ဒေသကိုစစ်တပ်ကနိုင်နေမှုတွေလုပ်ခဲ့တဲ့အတွက်ထောင်တောင်းချီတဲ့ဟိန္ဒူနဲ့မွတ်စလင်တွေအိန္ဒိယနိုင်ငံအာတန်ပြည်နယ်ဖက်ကိုထွက်ပြေးခလုံးလာခဲ့ကြတာဖြစ်ပါတယ်1990ခုနှစ်တွင်မှာတော့အဲ့ဒီရွှေပြောင်းဝင်ရောက်လာသူတွေကဒေသခံတွေရဲ့လုပ်ငန်းတွေကိုဝင်လုပ်ပြီးတခြားရင်းမြစ်တွေကပါထုတ်ကြတဲ့အတွက်ဒ
Tunimu, MOS Golema Yetola Javare, Bangladesh Nangangane, Atandida Heko, Tangoya Kunasat the Kune, Machlan Selian in Apanway, Ladurigo, Tiamu, Shibianto Gadre, MOS Matama Piatangera Chipare.
ဆက်တွင်တောင်ကိုရီးယားမြို့သမီးတွေကိုဂျပန်စစ်တပ်ကလိန်ချုံဖြစ်အုံပြုခဲ့တဲ့ကိစ္စနဲ့ပတ်သက်လို့တောင်ကိုရီးယားနိုင်ငံကနောက်ထပ်တောင်းဆိုနေရ아이고ဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေကထပ်မံပယ်ချလိုက်ပါတယ်။နိုင်ငံခြားသဘောတူညီချက်ကိုပြန်လည်တောင်းတပ်ဖို့တောင်ကိုရီးယားကကြိုးပမ်းနေတယ်ပေါ့ဂျပန်ဝန်ကြီးချုပ်ကဒီကနေ့ပဲလူသိရှင်ကြားမှတ်ချက်ပေးတုံ့ပြန်လိုက်တာပါ
ပြည်ကြီးတွင်ရှိနေတဲ့အကြောင်းပြည်ကြီးသတင်းပတ်ထဲမှာပဲပြောဆိုထားတာပါဒုတိယကမ္ဘာစစ်အတွင်းဂျပန်စစ်တပ်ကဖွင့်လှစ်ထားခဲ့တဲ့ပြည်ထောင်စုယုံနယ်မှာကိုရီးယားမျိုးသမီးအများစုပါဝင်လင်ချိုဖြစ်ခိုင်စေခံခဲ့ရသူတွေရဲ့အမြင်သဘောထားတွေကိုသဘောတူညီချက်ထဲမှာထပ်သွင်းဖို့ပြတ်ကွက်ခဲ့ကြောင်းလည်းတောက်ကိုရီးယားသမ္မတကပြောဆိုခဲ့ပါတယ်ဒါမှလည်းဒီသတင်းပတ်အစောပိုင်းမှာတောက်
ကိုရီးယားကျွမ်းဆွဲကိုဂျပန်နိုင်ငံကကျူးကျော်အုပ်ချုပ်ခဲ့စမှာဂျပန်တပ်ဖွဲ့ရဲ့ရက်စက်ချင်းချုပ်တဲ့လူရည်တွေအတွက်ဂျပန်ဝန်ကြီးချုပ်ကတောင်းပန်မှုနဲ့ထိရနေနိုင်တဲ့သူတွေအတွက်အကူအညီပေးဖို့ရန်ပုံငွေပြည့်ဒေါ်လာ800ပြည့်ရည်လေဂျပန်နိုင်ငံကသဘောတူထားတာဖြစ်ပါတယ်။ဒေါက်ကိုရီးယားဆွေကပေါ်စီထားတဲ့စုံစမ်းစစ်ဆေးရေးပေါ်တစ်ခုကတော့ထိရနေနိုင်ကြရသူတွေရဲ
ဒီပွားရေးဖွံ့ဖြိုးတိုးတက်မှုကလည်းထိခိုက်စေတယ်လို့ကမ္ဘာပံကနောက်ဆုံးထုတ်ပြန်လိုက်တဲ့အစည်းအဝေးခန်းစာမှာဖော်ပြပါရယ်လမ်မကြီးရဲ့ဘေကင်လုံခြုံရေးကိုစုံစမ်းစစ်ဆေးမှုတွေလုပ်မယ်ဆိုရင်ဝင်ငွေအလဲအလတ်နဲ့ဝင်ငွေနဲ့အစ်စ်မှရှိတဲ့နိုင်ငံတွေရဲ့ဝင်ငွေတွေတိုးလာစေမယ်လို့လေးလာမှုမှာဆိုထားပါရယ်ရှင်မတော်တဆမှုကြောင့်ကမ္ဘာတစ်ဝန်းတည်ဆုံးခဲ့တဲ
နောက်ဆုံးရသတင်းတွေကိုကိုအောင်လုံးနဲ့နန်းလောင်တို့ပြောပြပေးကြတာပါအခုဆက်လက်ပြီးသတင်းဆောင်မတွေကိုဇက်တိုက်ထုတ်လွှင့်ပေးပါမယ်ရှင်မြန်မာစစ်တပ်ကရခိုင်ပြည်နယ်မြောက်ပိုင်းမှာရိုဟင်ဂျာတွေကိုတပ်ဖြတ်ခဲ့တယ်လို့ဝန်ခံပြောကြားခဲ့တာဟာအရေးပါတဲ့ခြေလှမ်းဖြစ်ကြောင်းမြန်မာနိုင်ငံဆိုင်ရာအမေရိကန်တန်အမတ်ကြီးကပြောကြားလိုက်ပါတယ်ဒါဒါပြည်နယ်တွေကရန်ကုန်မြို့မြန်မာသ
ရခိုင်ပြည်နယ်မြောက်ပိုင်းမှာဒေသခံမွတ်စလင်ဆယ်ဦးတပ်ဖြတ်ခံရမှုမှာလုံခြုံရေးတပ်တွေပါဝင်နေတယ်လို့တပ်မတော်ကဝန်ခံထုတ်ဖော်ပြောကြားလိုက်တဲ့အပေါ်မြန်မာနိုင်ငံဆိုင်ရာအမေရိကန်သံတမန်ဂျီစကော့မာဆီယယ်ကကြေညာလိုက်ပါတယ် The military's acknowledgement that security forces were involved in the killing is an important step. ရိုညာဆယ်ဦးကိုတပ်ဖြတ်ခဲ့တဲ့အမှုမှာ လုံခြုံရေးတပ်တွေပါဝင်ပတ်သက်ခဲ့တယ်လို့မြန်မာစစ်တပ်ကနေပြီးတော့ဝန်ခံပြောဆိုမှုဟာအရေးပါတဲ့ခြေလှမ်းတစ်ရပ်ဖြစ်ပါတယ်။ဒါအပြင်ဒီလိုတာဝန်ယူမှုမျိုးကနေပြစ်မှုကျူးလွန်မှုတွေအတွက်တာဝန်ခံမှုအထိဖြစ်လာဖို့အမေရိကန်ဘက်ကမျှော်လင့်ကြောင်းတမ်မတ်ဂျီမာဆယ်ကပြောပါတယ်။ We hope it is followed up by more transparency and by holding those responsible. အခုလိုမျိုးတာဝန်ယူမှုတာဝန်ခံမှုမျိုးနဲ့ဆက်ပြီးတော့လှုပ်ဆောင်ရင်းအဖြစ် ပို့ပြီးတော့ပွင့်လင်းမြင်သာမှုတွေဆက်ပြီးတော့ဖြစ်လာလိမ့်မယ်လို့ကျွန်တော်တို့မျှော်လင့်ပါတယ်။ရခိုင်ပြည်နယ်မောင်းတောမြို့နယ်အင်းတင်ကျေးရွာတုတ်တံမှာတွေ့ရှိတဲ့ရုပ်အလောင်းတွေဟာရခိုင်ရွာသားတချို့နဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကတပ်ဖြတ်ခဲ့တဲ့မွတ်စလင်အကြမ်းဖက်ဆယ်ဦးဖြစ်တယ်လို့စုံစမ်းတွေ့ရှိခဲ့ကြောင်းဇန်နဝါရီလ10ရက်နေ့ရက်စွဲနဲ့တက်မတော်ကသတင်
ရုပ်လောင်းကိစ္စထက်ပိုပြီးကြီးမားကျယ်ပြန့်တဲ့လူခွင့်ရေးချိုးဖောက်မှုတွေရှိနေကြောင်းနဲ့လွတ်လပ်တဲ့နိုင်ငံတကာစုံစမ်းစစ်ဆေးမှုတွေရှိဖို့လိုအပ်နေကြောင်း New York ချိဆိုင်HRW လူခွင့်ရေးစောင့်ကြည့်ရေးဖွဲ့ကြီးရဲ့အာရှရေးရညွှန်ကြားရေးမှူးဖီး ရော်ဘင်ဆန် ကပြောပါတယ် We see what has happened in India is literally the tip of the iceberg. India မှာ ဘာတွေ ဖြစ်ခဲ့တယ်လဲဆိုတာ ကျွန်တော်တို့ မြင်ရသလားဆိုရင် ဖုံးကွယ်ထားတဲ့ ပြဿနာ အကြီးကြီးတွေက အသေးအမွှားလေး တစ်ခုလို့ပြောရမှာပါ မဖြစ်မနေ ရှာဖွေဖော်ထုတ် စွန့်ခမ်းရမယ် အညင်ပန်းနှိမ့်ဆက်မှုတွေ အများအပြားရှိနေပါတယ် ဒါကမြန်မာ အစိုးရ ဒါမှမဟုတ် စစ်တပ်ဘက်က အမှန်တကယ် လုပ်ပါမလားဆိုတာ ကျွန်တော်တို့ တန်တရားရှိနေပါတယ် ဒါကြောင့်လည်း နိုင်ငံတကာ စုံစမ်းစစ်ဆေးမှုတွေလုပ်ဖို့ ကျွန်တော်တို့ဆက်ပြီး တောင်းဆိုနေတာဖြစ်ပါတယ် Indian ကျေးရွာ ရုပ်အလောင်းတွေ တွေ့ရှိခဲ့တဲ့ ဖြစ်ရပ်နဲ့ ပတ်သက်လို့ January လ 10ရက်နေ့က ထုတ်ပြန်တဲ့ တက်မတော်ရဲ့ ကြေညာချက်မှာ
2019年7月18日，第二年个年年新历的四十一天，潘西亚米塔的江派的马赛亚古四十一名名义，老邓的马尾等等个考生大爷妈，江派的马瑞也来参加。第二年二月二日个第三个夜度，第三个周转，拉萨去东岩进的家里，米达斯为那屋阿爸为，热达东那度，龙江一只破围尼个，搭起猪笼个阿古，送上最细个阿里路，破家他娃的是。 มาอินเทอร์เน็ตเป็นพิเศษหรือว่าจะเสร็จมาเป็นยังไงพี่เนี่ยมีปัญหาโรฮิงญาพิจารณาด้วยมีมาในเกณฑ์อายุตาสุยานี่เนี่ยเลยจะใช้ด้วยอาเปียดาวน์ชีเรลูอเมริกันอินเตอร์เนชั่นแนลในเงินก็ลงยิ่งชนะกว่าพอจิกาพิจารณาไปเลยมองดูมีเนี่ยอินเดียจีวามาลุตมุจูลงเกเรสุรากูมีมาสิจักรวงคันพิจารณาไปเรน่าพิโอเอเบงกลาทฮานาเน พี่เราเด็กมีเงินกันมาเอไอพ่อใหญ่จีเดนจัมเป้เมื่อตีเวลส์กับพี่จ้าเลยจับเข้าไปที่จังกูโซวินลังกาจิมพี่อาบีบามิเช่นจะขันที่เนี่ยไปมาชีเดโรฮิงญาเรียบพอมีมาสิทธิ์กับจัมเป้มูรีเน่เลยไม่ใช่ยังจุลมูรีลูกสาวนี่เลยลูกนั่นก็ลูกคนยี่พ่อสิทธิ์กับสุสุพิอสุนีบีเมลเลยมีมาสิทธิ์กับเราตัวนี่เนี่ยอดีตลูกสาวนี่ไม่ใช่จังดาวเสาหญิงสุลากันหรอวะแต่พี่เมย์พี่ก็จะทำอะไรล่ะเสียนี่มารอมองดูมีเนี่ยอินเดียจีวามาตุ
ကျွန်တော်တို့ရဲ့ကျွန်းတွေပြီးနားဆင်ကြမယ်တဲ့တင်လွှာတွေထဲမှာတော့မြန်မာစစ်တပ်ဖွဲ့လက်ကိုမလွှဲပြောင်းနိုင်ပဲတပ်ဖြတ်မြုံနိုင်ငံကြီးဖြစ်ကြောင်းတမတော်ကာကွယ်ရေးဦးစီးချုပ်ရုံးကကြေညာချက်ထုတ်ပြန်လိုက်ပါတယ်အခုလိုကျူးလွန်မှုတွေနဲ့ပတ်သက်ပြီးဆက်လက်ဖော်ထုတ်နိုင်ဖို့ကုလသမဂ္ဂအချက်အလက်ရှာဖွေရေးအဖွဲ့လိုလွတ်လပ်တဲ့တရားအဖွဲ့တွေရခိုင်ပြည်နယ်အတွ
ajanbe Matthew Wells ko VOA Bengala thana ga set twe minya ya ma tu ga akhu lo tong pyan ga ba de. You know, up to now the civilian authorities have often issued statements that have been deeply concerning that have ဒါကိနေတွင်ကကြက်ဖက်တပ်ဖြတ်မှုတွေနဲ့အခွင့်အရေးချိုးဖောက်မှုတွေဖြစ်ပေါ်နေတယ်ဆိုတဲ့သတင်းတွေကိုမြန်မာနိုင်ငံကအရက်သားဆိုးရဟာညှင်းဆုံနေတာဒါမှမဟုတ်မယုံတင်ကားသဘောမျိုးနဲ့တုံ့ပြန်ပြောဆိုနေတာတွေအခုချိန်ထိလောက်ခဲ့တာပါနောက်ပြီးတော့စာနာမှုအကူအညီပေးရေးအဖွဲ့တွေကိုလည်းရခိုင်ပြည်နယ်တွင်းကိုဝင်ရောက်ခွင့်ပြုဖို့ညှင်းဆုံနေတော့မှာအဲဒါကြောင့်ရခိုင်ပြည်နယ်မြောက်ပိုင်းမှာရှိနေကြသေးတဲ့ရိုဟင်ညာတွေအတွက်အခြေအနေတွေဟာပိုပြီးတော့ဆိုးရွားသွားစေပါပဲလူခွင့်ရေးအဖွဲ့အစည်းတွေနဲ့သတင်းတောက်တွေကိုလည်းဝင်ရောက်ခွင့်မပြုသေးပါဘူးအဲ့ဒါကြောင့်အဲ့ဒီမှာဘာတွေဖြစ်နေတယ်ဆိုတာကိုစုံစမ်းစစ်ဆေးဖို့ပို့ပြီးတော့အခက်တွေ့စေပါပဲအခုလိုလူမျိုးစုလိုက်ရှင်းလင်းဖယ်ရှားမှုတွေလှုပ်ဆောင်နေတဲ့စစ်တပ်ကိုထိန်းချုပ်နိုင်တာမရှိဘူးဆိုတာကြောင့်အရက်သားဆိုးရဟာလည်းပြဿနာရဲ့ဒစိမ့်တစ်ပိုင်းဖြစ်နေပါတယ်ဘင်္ဂလားဒေ့ရှ်နဲ့မြန်မာအစိုးရကြားသဘောတူလက်မှတ်ရေးထိုးထားတဲ့ MOU နားလည်မှုစာချုပ်လွှာအရဘင်္ဂလားဒေ့ရှ်ဘက်မှရောက်နေကြတဲ့ဒုက္ခသည်တွေကိုဇန်နဝါရီလ23ရက်နေ့ကစပြီးပြန်လည်ပို့ဆောင်တဲ့အစီအစဉ်တွေစတင်ကြဖို့ရှိနေတာမှာလက်ရှိအခြေအနေတွေအရကျန်ပိုရေးအစီအစဉ်ပေါ် AI အနေနဲ့ဘလောက်အထိမျှော်လင့်ချက်ထားရှိပါသလဲလို့မေးတာမှာတော့ When I've spoken with Rohingya refugees in Bangladesh you know they need to see a lot of things change before ကျွန်တော်ဘင်္ဂလားဒေ့ရှ်မှာရှိနေတဲ့ရိုဟင်ဂျာဒုက္ခသည်တွေကိုမေးကြည့်တဲ့အခါမှာသူတို့ဘက်ကပြောတာကသူတို့အနေနဲ့ယုံကြည်စိတ်ချစွာအိမ်ပြန်နိုင်ရေးပြောင်းလဲမှုတွေဖြစ်ပေါ်ဖို့အများကြီးလိုအပ်နေသေးတယ်လို့ဆိုပါတယ်ရိုဟင်ဂျာတွေပေါ်မှာနည်းနည်းဆိုင်ဆိုင်စနစ်တကျခွင့်ရချိုးဖောက်မှုတွေမှာအစိုးရကိုယ်တိုင်ပါဝင်နေတယ်ဆိုတဲ့ယုံကြည်မှုတွေလည်းရှိနေပါတယ်။ဒါဟာကျွန်တော်တို့ရဲ့အမြင်နဲ့ပြောမယ်ဆိုရင်တော့နိုင်ငံတကာဥပဒေအရ apartheid လို့ခေါ်တဲ့အသားရောင်ခွဲခြားဆက်ဆံတဲ့သဘောတည်ရောက်နေပါတယ်။အဲ့ဒီစနစ်ကြီးတစ်ခုလုံးကိုဖျက်ဆီးပစ်လိုက်ဖို့လိုအပ်ပါတယ်။အဲ့ဒီထဲမှာရိုဟင်ဂျာတွေကိုနိုင်ငံသားအဖြစ်သိမှတ်ပြုတာအပါအဝင်အခြေခံလိုအပ်ချက်တွေဖြစ်တဲ့ကျန်းမာရေးစောင့်ရှောက်မှုပညာသင်ကြားခွင့်စတဲ့အခွင့်အရေးတွေအပြည့်အဝရပိုင်ခွင့်ပေးတာလည်းပေါ်ဝင်ပါတယ်။ဒုက္ခသည်တွေမြန်မာနိုင်ငံဘက်ကိုယုံကြည်မှုအပြည့်အဝနဲ့ပြန်နိုင်ရေးနဲ့တည်ငြိမ်တဲ့အခြေအနေတွေအောက်မှာနေထိုင်နိုင်ရေးတို့အတွက် AI အနေနဲ့တခြားနိုင်ငံတကာလူအခွင့်အရေးအဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်ဖို့ရှိပါသလားလို့မေးတဲ့အခါ Matthew Wells ကအခုလိုဖြေကြားခဲ့ပါတယ် We are still investigations into the crimes that were committed remain ကျွန်တော်တို့အဖွဲ့နဲ့တခြားလူအခွင့်အရေးအဖွဲ့အစည်းတွေအနေနဲ့ပြစ်မှုကျူးလွန်မှုမှာပါဝင်ပတ်သက်နေတယ်ဆိုတော့တပ်သားတွေအရာရှိတွေတာဝန်ခံမှုရှိရေးကိစ္စကိုဖိအားပေးဆောင်ရွက်နေပါတယ်အဲ့လိုလုံးမလဲဒီအကြမ်းဖက်မှုတန်လျာလဲနေတာကိုရက်ဆိုင်နိုင်မှာပါကမတော်အနေနဲ့ဒီကိစ္စမှာတာဝန်ရှိသူတွေဟာဘယ်သူတွေဖြစ်တယ်ဆိုတာကိုသတင်းထုတ်ပြန်ခြင်းမရှိသေးသလိုရှေ့ဆက်ဘယ်လိုဆောင်ရွက်သွားမယ်ဆိုတာကိုလည်းတမတော်ဘက်ကရောအစိုးရဘက်ကပါသတင်းထုတ်ပြန်တာမျိုးမရှိသေးပါဘူးခင်ဗျာဒီကိစ္စဒီမောင်တော်မျိုးနဲ့အချင်းအင်းဒီကျွရမှာတွေ့ရတဲ့ရုပ်လောင်းတွေဟာ
ဆောင်ကြလုံကျွေးရဲ့အဖွဲ့ဝင်တွေနဲ့ဒေသခံကြီးရွာသားတို့ကတက်ဖြတ်ခဲ့တာဆိုပြီးတက်ဖွဲ့ရဲ့စုံစမ်းစစ်ဆေးမှုမှာတွေ့ရှိခဲ့ပါတယ်။ထိပ်ပိုင်ပင်နယ်မြောက်ပိုင်းပြည်ပကအတွင်းလုံကျွေးတက်ဖွဲ့ရဲ့စစ်စီရေးတွေအတွင်းမှာရွေးကြားကြီးရွာသား600ခန့်ရထက်မနည်းတက်ဖြတ်ခံခဲ့ရတယ်လို့ ဒီကြောင်လာမဲ့စနေနေ့ညတိုက်ရိုက်လေးလိုက်စစ်စစ်မှာဆွေးနွေးကြရအောင်ပါ။ပါဝင်ဆွေးနွေးကြတဲ့သူတွေအနေနဲ့ဖီယိုအေမြန်မာဘိုင်းကိုကိုယ့်ရဲ့တယ်လီဖုန်းနံပါတ်တွေကြိုတင်ပေးဖို့ထားမယ်ဆိုရင်တိုက်ရိုက်လေးလိုက်စစ်စစ်ထုတ်ဝေချိန်မှာခေါ်ယူပေးပါမယ်။ကိုအမည်ကိုဆွေးနွေးလိုတာကိုမိန်းကုံးတွေကိုစာနဲ့ပဲဖြစ်ဖြစ်အသံဖိုင်နဲ့ပဲဖြစ်ဖြစ်ကြိုတင်ပေးဖ
voanews.com ဖြစ်ပါတယ်ရှင်စနေညတရားလင်လိုင်းအစီအစဉ်မှာပါဝင်ဆွေးနွေးကြဖို့တော်ရရှင်တွေကိုထပ်မံဖိတ်ခေါ်ပါစေ VOA မြန်မာဘိုင်းကတရားလင်လိုင်းဆွေးနွေးခန်းကိုအင်္ဂါနဲ့စနေညတွေမှာတပတ်ကိုနှစ်ကြိမ်ထုတ်လွှင့်ပေးနေကြဖြစ်ပါတယ်အခုတော့ကရင်ပြည်လူငယ်၅ဦးအမှုတရားရုံးဆုံးဖြတ်ချက်ကိုတလဲကြည့်ကြရအောင်ပါရှင်KNPP တပ်ဖွဲ့ဝင်3ဦးနဲ့အရက်သား2ဦးအသက်ခံရတဲ့ကိစ္စအပေါ်ကန့်ကွက်ဆန္ဒပြခဲ့လို့ဖမ်းဆီးခံထားရတဲ့ကြားပြည်နယ်ကတမကအဖွဲ့ဝင်စုစုပေါင်း5ဦးကိုဒီနေ့လွိုင်ကိုမြို့နယ်တရားရုံးကနေစစ်ဆေးပြီးတရားစီရင်ချက်ချမှတ်ခဲ့ပါတယ်။တရားရုံးကနေငွေဒဏ် 3,000 ပြည်တန်ချမှတ်ခဲ့ပေမဲ့လည်းဒဏ်ငွေမဆောင်တဲ့အတွက်ထောင်ဒဏ်ရက်20ကျခံခဲ့တယ်လို့တရားရုံးမှာတက်ရောက်နားထောင်သူတွေကပြောပါတယ်။ဒီနေ့တမကအဖွဲ့ဝင်5ဦးအဖမ်းစည်းကံတရားစွဲဆိုခံရတဲ့အပေါ်အမြန်ဆုံးပြန်လွတ်ပေးဖို့ကျင်းနီလက်နက်ကိုင်အဖွဲ့တွေကနေတောင်းဆိုခဲ့တယ်လို့တရားမျှတမှုမဖော်ဆောင်နိုင်တဲ့အခြေအနေကြောင့်တရားပြည်နယ်လွှတ်တော်ရေးရအရက်ဘက်ကိုယ်စားလှယ်၄ဦးဆန္ဒပြနှုတ်ထွက်ခဲ့ပါတယ်ဆက်သွယ်စုံစမ်းထားတဲ့ VOA မြန်မာပိုင်းတင်ဆက်နိုင်ကုန်အင်ကအပြည့်အစုံပြောပြပေးမှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါကရင်ပြည်မျိုးသားတိုးသက်ရေးပါတီ KNPP တပ်ဖွဲ့ဝင်၃ဦးနဲ့အရတားသူအသက်ခံရမှုနဲ့ပတ်သက်ပြီးစန္ဒဖော်ရုံးမှုနဲ့တရားစွဲဆိုခံစားရတဲ့ကရင်ပြည်သမ္မတဖွဲ့ဝင်၅ဦးကိုဒီကနေ့မှာကြားပြင်းနဲ့လွိုင်ကုံမြို့နယ်တရားရုံးမှာအမိတ်စီရင်ချက်ချလိုက်ပြီလို့ကရင်မျိုးသားပါတီဥက္ကဋ္ဌခွန်ပီထူးကခုလိုပြောပါတယ်ဘမတကူအတိုင်းမနာ24နာရီအကြိမ်တောင်သာသင်းရှိတဲ့အတွက်ကြောင့်မနာဘမအတကူနဲ့ပြဆွဲတဲ့ဒီမှာမနာအမေချာအကြောင်းကြီးတုံးတော့ဆောက်ခဲ့တယ်။တမက်ကြီးတွေကသူတို့တောက်ဆူဆန္ဒပြတာကအမှန်တကယ်ဖြစ်တဲ့အတွက်အကြောင်းကြီးလည်းမဆောင်နိုင်ဘူး။အကြောင်းကြီးမဆောင်နိုင်ဘူး။ခေါင်းဆောင်ရဲ့နယ်ပြည်ပဲအသက်ခံနေပါလိမ့်မယ်။ပြည်ထောင်စီရင်ချက်ချမှတ်ခံရတဲ့ကရင်ပြည်သမ္မတဖွဲ့ဝင်၅ဦးဟာမိသားစုဝင်တွေနဲ့ဆွေးခွေးမရသေးတဲ့အချိန်မှာရှိနေတယ်လို့ရှေ့ဆက်ယူခံဝင်မဝင်ကိုတော့မပြောနိုင်သေးကြောင်းကရင်မျိုးဆက်ဆက်ဖွဲ့ကောင်းဆောင်ခွန်တန်းကအခုလိုပြောပါရယ်။မိသားစုနဲ့ဆွေးခွေးပြီးမယ်ဆိုရင်ဆွေးခွေးမပေးတော့အခုထောင်ထဲတိုင်းရဲ့ပြင်ဆင်မှာထောင်ဝင်ဝါမှာနည်းရေးရေးရေးဖြစ်နေရက်နောက်တဲ့ငွေတွေနဲ့မိသားစုတွေကအမထောင်ကတော့ပိတ်သွားပြီးမှရေးရည်နဲ့ဒီကုန်စင်ရတာယူခံတော့ဝင်ဖို့လို့မရှိတော့ဘူးဒါပေမဲ့ဒီစားလုံးကျတော့တို့မိသားစုတွေနဲ့ပြည်ခွင့်ရတယ်ဆိုတော့လေကြရပြည်နယ်ကျောင်းသားတမကဖွဲ့ဒရင်နီပြည်တောင်သူလယ်ထမတမကဖွဲ့လူငယ်များတမကဖွဲ့ဝင်၅ဦးဟာဒီဇင်ဘာ20ရက်နေ့ကကြရပြည်နယ်ရှားတော်မြို့နယ်ကရင်လီမျိုးသားသုတ်သက်ရေးပါတီ KMPP ဖွဲ့ဝင်၃ဦးနဲ့အရသာသူဦးကိုမြန်မာတမတော်ကလည်းတတ်လိုက်တယ်နဲ့ပတ်သက်ပြီးဒီဇင်ဘာ22ရက်နေ့ကဆန္ဒပြခဲ့မှုမှာဥဆောင်သူတွေဖြစ်ဖမ်းဆီးခံရပြီးဒီကနေ့မှာပြည်သူချမှတ်ခံရတာလည်းဖြစ်ပါတယ်အဖန်စီကံကရင်ပြည်သမ္မတဖွဲ့ဝင်၅ဦးကိုတရားစွဲဆိုရာကလည်းကျွမ်းချင်းမရှိအမြန်ဆုံးနှုတ်ပေးဖို့လက်နက်ကငြင်းရရဲဘွဲတွေဖြစ်တဲ့ကရင်ပြည်တပ်ပါတီနဲ့ကလာလာသကောကရင်ပြည်လူမျိုးပေါင်းစုံပြည်သူလူမျိုးရေးသားဦးလို့ကလည်းဒီကနေ့မှာပူးတွဲကြေညာချက်ထုတ်ပြန်တောင်းဆိုခဲ့တယ်လို့ကရင်ပြည်တပ်ပါတီဗဟုကော်မတီဝင်ဦးစိုးနိုင်ကပြောပါတယ်အန်ခါရတဲ့9ရောက်ကဆန္ဒပြတာပေါ့လေဒီသူတို့ကညီညီနာမချီးကောင်းပေါ့လေကျွန်တော်တို့ဝိုင်းဝန်းကြီးတော့တာမဆုံးချင်းချင်းချင်းများဆုံးလူတွေကတောင်းဆိုတာပါဗျဒီမှာပြည်တိုင်းပြင်းနေဆိုရင်ဒီဒေသတွင်းလည်းစဉ်းစားချမ်းမှုတွေလူများလာနိုင်တယ်ပေါ့လေကရင်ပြည်မျိုးသားတိုးသက်ရေးပါတီ KMPP ဖွဲ့ဝင်၃ဦးနဲ့အရသာသူအသက်ခံရမှုနဲ့ပတ်သက်ပြီးဆန္ဒဖော်ထုတ်တဲ့လူငယ်၅ဦးကိုတရားစွဲဆိုဖမ်းဆီးခံရမှုအပေါ်တရားမျှတစွာမဖော်ဆောင်နိုင်တဲ့ကြားပြည်နယ်ဆိုရကိုယုံကြည်မရှိလို့ဗိုလ်သူလေးတုန်းကလွှတ်တော်အရပ်ဘက်ကိုယ်စားလှယ်၄ဦးနှုတ်ထွက်စာတင်ထားတဲ့ဖြစ်စဉ်တွေလည်းဖြစ်ပွားခဲ့ပါတယ်။ဒီအချိန်လေးကိုကိုယ်တိုင်နှုတ်ထွက်ခဲ့တဲ့ကြားပြည်နယ်လွှတ်တော်တိုင်စာပြစ်စာလိတ်လာဆန်းစစ်ရေးကော်မတီဝင်ခုတူးတွေကခုလိုပြောပါတယ်အမတရားကိုလူငယ်တွေနဲ့တူပေါ်ထုံရမယ့်အစားပေါ့အဲ့ဒီအမတရားကိုပေါ်ထုံနေလို့လေတရားဆွဲတယ်လူတမကိုကျွလို့နေလူတွေကြတော့သူကလည်း
ที่ยังมันก็ยังที่นั่นส่วนนี้เนี่ยเดี๋ยวดีสมมุติว่าเสียดีจริงๆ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 เนี่ยเดี๋ย
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
မြန်မာပိုင်းရဲ့ရုပ်မြင်သံကြားနဲ့ရေဒီယိုစီစဉ်တင်ဆက်မှုတွေနဲ့ပတ်သက်လို့အကြံပေးဝေဖန်ခြင်းနဲ့ပြီးတော့ဗီဒီယိုတွေကနေပြီးတော့မြေတားတိလက်ဆောင်ကဏ္ဍမှာသိသိချင်းတွေလက်ဆောင်ပါခြင်းနဲ့နောက်ပြီးတော့ကိုတွေးကြုံနေရတဲ့အဖြစ်အပျက်တွေနိုင်ငံရေးအခြေအနေတွေနဲ့ပတ်သက်လို့ကိုပိုင်းထင်မြင်ယူဆချက်တွေကိုရင်းဖွင့်စာရေးတင်ကြရင်ဆိုရင်တော့ကျမတို့ဗီဒီယိုတွေကိုစာရေးသ
bamis@voanews.com ကိုမြန်မာပြည်မှာပေးစာများအစီအစဉ်ဆိုပြီးရေးနိုင်ပါတယ်။ Facebook အသုံးပြုတဲ့သူတွေအနေနဲ့လည်းကျွန်တော်တို့ဒီမြန်မာပြည်ကပေးစာများအစီအစဉ်အတွက်အစာရေးတဲ့အခါမှာလည်း Facebook စာမျက်နှာမှာလာပြီးတော့ရေးသားနိုင်ပါတယ်နော်။ Facebook မှာ VOA မြန်မာပိုင်းစာမျက်နှာဖြစ်တဲ့ VOA Burmese News ဆိုတဲ့စာမျက်နှာကိုတွားပြီးတော့ကျွန်တော်တို့စီကို message ပို့နိုင်တယ်လို့မျိုးမှတ်ချက်တွေလည်းလာပြီးတော့ရေးနိုင်ပါတယ်။တော်ရရှိနေစီကတုံ့ပြန်အကြံပြုလာကြမှာတွေကိုစောင့်မျှော်ကြိုဆိုနေပါရှင့်။ VOA မြန်မာပိုင်းအစီအစဉ်ကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။အခုနားဆင်နေတဲ့တောက်ကြနေညနေရခင်ရေဒီယိုအစီအစဉ်ပြပြချင်းမှာတော့ VOA ရုပ်မြင်သံကြားအစီအစဉ်ကိုည9နာရီကနေ9နာရီခွဲထိတိုက်ရိုက်ထုတ်လွှင့်ပေးသွားမှာပါ။ Asia Set 7ကျတူကနေဖန်ယူကြည့်ရှုနိုင်တယ်လို့ထုတ်လွှင့်ချိန်နဲ့တပြေးညီ VOA ရဲ့ Facebook စာမျက်နှာမှာဝင်ရောက်ကြည့်ရှုနိုင်ပါတယ်ရှင်။အခုတော့တရင်အချင်းချုပ်ကိုကိုအောင်လုံးပြောပြပေးပါမယ်ရှင်။အမေရိကန်သမ္မတအင်ဂျီနီယာမှာလူမှုကြီးကြပ်ရေးကိစ္စအတွက်ဆွေးနွေးနေတော့အမေရိကန်သမ္မတဒေါ်နယ်ထရန့်ကဟေတီနဲ့အာဖရိကတိုက်နိုင်ငံတွေကိုချိုးချိုးနဲ့တုံတုံပြောဆိုလိုက်တဲ့ပေါ်တုံ့ပြန်မှုတွေထွက်ပေါ်လာပါတယ်။မစင်နှွေးနဲ့ခိုင်နိုင်တုံတုံခဲ့တဲ့အတွက်ဆွေးနွေးဝတ်တက်ရောက်လာတဲ့လွတ်တော်ကိုယ်စားလေးလည်းမြင်သမိခဲ့တဲ့အထိပါ။သမ္မတရဲ့မချန်နယ်ပတ်သက်ပြီးအာဖရိကသမ္မတကစိုးရိမ်ကြောင်းပြောလိုက်ပါတယ်။ဒေါ်အာဖရိကအာဏာရပါတီ ANC ကလည်းသမ္မတထရန့်ရဲ့မချန်ရဆော်ကားရောက်ကြောင်းပြောဆိုလိုက်တယ်လို့ဟေတီနိုင်ငံကလည်းအမေရိကန်တာဝန်ရှိသူတူကိုဆင့်ခေါ်ပြီးဖြည့်ရှင်းမှုတောင်းဆိုခဲ့ပါတယ်။အီရန်နိုင်ငံနဲ့ရရှိထားတဲ့နျူကလ িয়ার သဘောတူစာချုပ်နောက်ပိုင်းဆိုင်းငံ့ထားတဲ့အရေးယူထံကပိတ်ဆို့မှုတွေကိုအမေရိကန်သမ္မတဒေါ်နယ်ထရန့်မချန်ခင်ပြန်လည်ချမှတ်လိုက်မယ်လို့သတင်းတွေကဖော်ပြနေကြပါတယ်။2015ခုနှစ်ကနိုင်ငံတကာသဘောတူညီချက်ကိုအီရန်နိုင်ငံဘက်ကလက်နာမှုရှိမရှိဆိုတာကိုရပ်ပေါင်း90ပြည်လွှတ်တော်ကိုတင်ပြတာဖြစ်ပြီးဒီနေ့တောက်ကြန်နေ့မှာသမ္မတထရန့်ကထပ်မံတင်ပြရမှာလည်းဖြစ်ပါတယ်။မြန်မာနိုင်ငံကိုရောက်ရှိနေတဲ့ဂျပန်နိုင်ငံချိုင်းဝန်ကြီးထာရိုကိုနိုကပြပကတိချုပ်နေရတဲ့ရခိုင်ပြည်နယ်ကထွက်ပြေးသွားတဲ့ဒုက္ခတွေကိုယ်စောနဲ့ကိုနေရရင်အနေနဲ့ကင်းကင်းနဲ့ပြန်နိုင်အောင်စီစဉ်ဖို့မြန်မာဆိုရကိုတိုက်တွန်းလိုက်တယ်လို့ဂျပန်ဆိုရကလည်းနေရပြန်ရေးစီစဉ်တွေအတွက်အမေရိကန်ဒေါ်လာ3သန်းအကူအညီပေးဖို့ကြေညာလိုက်ပါတယ်။မြန်မာနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတို့ကြားဒုက္ခတွေနေရပြန်ရေးသဘောတူညီချက်အရအများဆုံးအကောင့်ထဲပေါ်နေအောင်ရည်ရွယ်ပြီးအကူအညီပေးရဆောင်မှာဖြစ်တဲ့အကြောင်းဂျပန်နိုင်ငံချိုင်းဝန်ကြီးဌာနကဒီကနေ့ပဲကြေညာချက်ထုတ်ပြန်ပြောဆိုလိုက်တာပါ။တရင်ချင်းချုပ်ကိုကိုအောင်လုံးပြောပြပေးခဲ့တာပါဒီညနေအစည်းအဝေးထုတ်လွှင့်ရေးမှူးကကိုညာဝဲအောင်ဖြစ်ပြီးစက်ပိုင်းဆိုင်ရာအင်ဂျင်နီယာကတော့ National Kelly ဖြစ်ပါတယ်ကျွန်မရှာဖောင်ပါဒီညနေအစည်းအဝေးကိုတာဝန်ယူတင်ဆက်ပေးတာဖြစ်ပါတယ်ဒီ American တန်ညနေပဲမြန်မာဘာသာအစည်းအဝေးကိုမြန်မာဆန်လွန်ချိန်ညနေ6:00နာရီခွဲနဲ့9:00ထိတိုက်ရိုက်ထုတ်လွှင့်ပေးသွားတာပါည9:00ကနေ10:00အထိထုတ်လွှင့်မဲ့ရေဒီယိုအစီအစဉ်ကိုတော့လိုင်းဒိုမီတာ24 25 30နဲ့50နဲ့လိုင်းလာမီတာ190တို့ကနေဖမ်းယူနားဆင်နိုင်ကြပါတယ်ရှင်This program has come to you from the Voice of America, Washington.
From